ညီမဒီနေ့မှာတော့ 3D printer နဲ့တွဲသုံးနိုင်တဲ့ cleaning set လေးတွေအများကြီးထဲကမှ CLEANi ကိုဘာကြောင့်ရွေးချယ်တင်လဲဆိုတာကိုပြောပြပေးတော့မှာဖြစ်ပါတယ်။ဒီ set လေးမှာဆိုရင် clean wash နဲ့ dirty wash ဆိုပြီးမှတိုက်နှစ်ခုပါဝင်ပြီးတစ်ပတ်စီမှာ 95% alcohol 2 လီတာစီထည့်ပေးရပါမယ်။ဒီ set လေးမှာမုတ်3ခုပါဝင်ပါတယ်။ပထမဆုံးမုတ်လေးကတော့ဘယ်ဖက်ကျိန်ကို cleaning လုပ်ပေးရဖြစ်ပြီးဒုတိယမုတ်လေးကတော့ညာဖက်ကျိန်ကို cleaning လုပ်ပေးရဖြစ်ပါတယ်။အောက်ဆုံးမုတ်ကတော့နှစ်ဖက်စလုံးကိုတစ်ပြိုင်နက် cleaning လုပ်ပေးရဖြစ်ပါတယ်။ဒီဘက်ပေးမှဆိုရင်လည်း3 minute 5 minute 10 minute ဆိုပြီးရွေးချယ်လို့ရတဲ့အတိုင်းမှာလေးပါဝင်ပါတယ်။ alcohol အသုံးပြုရတဲ့အကြောင်းလေးကိုဥပမာပြပြရရင်လက်မှာစီတွေပေးနေရင်ရေနဲ့စီရင်တိတ်မပြောင်းဘူးပေါ့နော်။ဆက်ပြပါထည့်စီမှအကုန်ပြောင်းသွားလို့မျိုးပါပဲ။ CLEANi ရဲ့သဘောကလည်းအဲ့လိုပါပဲရှင်။မမာရတဲ့ resin ပိုတွေပုံမသွင်းလိုက်ရတဲ့ resin ပိုတွေကို alcohol နဲ့တန့်ရှင်းလုပ်ပေးရမျိုးဖြစ်ပါတယ်။ alcohol နဲ့ဆိုရင်တော့ 100% cleaning ဖြစ်စေပါတယ်။ပြီးတော့တခြား ultrasonic cleaner တွေဟာအလုပ်လုပ်တဲ့ pressure တွေ force တွေတအားများတယ်ပေါ့နော်။ print ထုတ်လိုက်တဲ့ပစ္စည်းဥပမာ crown နဲ့ tensor တွေဆိုအရင်တိကျဖို့လိုတာကြောင့် pressure တအားပေးရင်ပုံပြတ်သွားနိုင်ပါတယ်။ဒီ CLEANi မှာဆိုရင်တော့မလိုတဲ့ resin တွေကိုပဲဖယ်ဖို့ပုံမှန်သုံးတဲ့ pressure ပဲသုံးထားပေးရဖြစ်တဲ့အတွက် print ထုတ်လိုက်တဲ့ပစ္စည်းရဲ့ structure တွေ mechanical property ကိုမပြောင်းစေဘူး။ဒါကြောင့်မှန်ကန်တဲ့ washing လိုချင်တော့ညီမတို့ဥတုံ Smith မြန်မာအတင်သွင်းတဲ့ CLEANi ကိုရွေးချယ်လိုက်ပါ။